2019ခုနှစ်ထဲမှာတိုက်ခန်းဆိုင်ရာမူဝါဒနဲ့ပတ်သက်တဲ့အပါတ်မန့်လောထွက်ရှိလာမှာဖြစ်တဲ့အတွက်ဆောက်လုပ်ရေးလုပ်ငန်းဟာတိုးတက်ကောင်းမွန်လာမှာဖြစ်ပြီးနိုင်ငံသားယင်းနှိမ့်နှံမှုတွေပါဝင်ရောက်လာနိုင်မယ်လို့ဆောက်လုပ်ရေးလုပ်ငန်းရှင်တွေကတုံ့သက်ပါတယ်။နေလင်းအောင်ပြပုတ်ထားပါတယ်ရှင်။2019ခုနှစ်ထဲမှာတိုက်ခန်းဆိုင်ရာမူဝါဒနဲ့ပတ်သက်တဲ့အပမင်လောဥပဒေထွက်ရှိလာပါကဆောက်လုပ်ရေးလုပ်ငန်းဟာတိုးတက်ကောင်းမွန်လာမှာဖြစ်ပြီးနိုင်ငံသားယင်းနှိမ့်နှံမှုတွေပါဝင်ရောက်လာနိုင်မယ်လို့ဆောက်လုပ်ရေးလုပ်ငန်းရှင်တွေကသုံးသပ်ပြောပါတယ်လက်ရှိဆောက်လုပ်ရေးဆိုင်ရာအပမင်လောဥပဒေကိုလွှတ်တော်မှတင်ပြထားပြီးဒီနှစ်ထဲမှာဥပဒေမူကြမ်းအဖြစ်ပေါ်ပေါက်လာဖို့ရှိပါတယ်ဒီဥပဒေကိုပြဋ္ဌာန်းနိုင်မယ်ဆိုရင်ဆောက်လုပ်ရေးလုပ်ငန်းဟာလက်ရှိဖြစ်နေတဲ့စိန်ခေါ်မှုတွေကိုဖြေရှင်းသွားနိုင်တယ်လို့နိုင်ငံသားယင်းနှိမ့်နှံမှုတွေလည်းဝင်ရောက်လာနိုင်မယ်လို့မတ်လ15ရက်နေ့ကတက်မတော်ခမ်းမမှာစောက်လို့ရေးကုမ္ပဏီ80ကျော်ပါဝင်ပြသတဲ့အကြီးဆုံးအင်ချမ်းမေးအယောင်းပြပွဲကြီးမှာလာရောက်ပြသတဲ့တိုးတက်သားစောက်လို့ရေးကုမ္ပဏီရဲ့မန်နေဂျင်းဒါရိုက်တာကိုတက်နိုင်ဦးကပြောပါတယ်။အော်နာဘုံရှိတဲ့အရင်တိုက်ခန်းတွေကကျွန်တော်ကားတွေလိုပေါ့ဝက်တောက်ကားနဲ့ဟောလိုင်စင်ကားနဲ့ပုံစံမျိုးလိုဈေးကနည်းနည်းလေးဟသွားတယ်။အဲ့တော့အော်နာဘုံပိုင်ဆိုင်မှုရနိုင်တဲ့အချိန်မှာအဲ့ဒီအချိန်မှာပဲအစိုးရပိုင်းကလည်းပဲဒီစောက်ရေးပိုင်းကိုဘယ်လိုမျိုးပံ့ပိုးမလဲဘလိုမျိုးဖြစ်ထွန်းအောင်မြင်အောင်ဘလိုခုညီမလဲဆိုတော့ပလန်လေးသာတွဲပါလာကြည့်လိုက်ကျွန်တော်ဒီ self solid log ကတော့ကျွန်တော်လက်ရှိရှိနေမြန်မာပြည်ရဲ့စီးပွားရေး log ကအားလုံးအဆင်အကောင်းဆုံးအခြေအနေတစ်ခုကိုရောက်သွားမယ်လို့ကျွန်တော်မြင်ပါတယ်တက်ခန်းဆိုင်ရာမူဝါဒနဲ့ပတ်သက်တဲ့အပမှန် log ဥပဒေမူကြမ်းကိုစောက်လို့ရေးလုပ်ငန်းရှင်တွေကမျှော်လင့်နေကြပါတယ်ဒီဥပဒေထွက်ရှိလာမယ်ဆိုရင်စောက်လို့ရေးလုပ်ငန်းဟာတိုးတက်ကောင်းမွန်လာသလိုလက်ရှိဆောက်လုပ်ရေးလုပ်ငန်းရှင်တွေလည်းကြုံတွေ့နေရတဲ့အခက်အခဲတွေကိုဖြေရှင်းသွားနိုင်မှာဖြစ်တယ်လို့တော်ဝင်မြန်မာဆောက်လုပ်ရေးကုမ္ပဏီတာဝန်ရှိသူတွေကလည်းဆိုပါတယ်ကျွန်တော်တို့အမြင်ကတော့ဒီကပ်ပို့ပြီးတော့ကောင်းမှုပဲဖြစ်နေတယ်အချက်ကြီးဥမော်လာတယ်ဗျာကောင်းလို့လည်းပါတယ်ပေါ့လေကောင်းလို့လည်းဒီမျိုးပေါ့လေဘယ်လိုဖိတ်ခေါ်လို့ဆိုဆိုဒီရောင်းအားတွေကောင်းလာအောင်ကျွန်တော်တို့အခုဘယ်လိုလုပ်ရမလဲဒီပြည်သူတွေနားတယ်ဟုတ်လည်းဘယ်လိုပြောရမလဲပေါ့နော်ဒီလိုမျိုးပေါ့လေကျွန်တော်တို့ကတော့ဒီတက်တက်မတ်မတ်တွေရောင်းတယ်အိမ်ပေါ့လေအိမ်ပေါ့လောလောဆယ်ကျွန်တော်တို့စောက်တယ်ကျွန်တော်တို့ရောင်းတယ်ကျွန်တော်တို့ဖက်ဆန်တယ်ဒီကျွန်တော်တို့ပြည့်ထည့်တယ်ဘယ်လိုသွားရမလဲဆိုတော့အားမျိုးကျွန်တော်တို့ရှင်းပြပေးတယ်ဒီဝယ်လက်တွေရဲ့ဝယ်လူအားကောင်းလာအောင်လည်းကျွန်တော်တို့ပြောတယ်ဒါပေမဲ့ဒီထက်လည်းပို့ပြီးတော့လည်းကောင်းလာဖို့ရှိပါတယ်2015ခုနှစ်ကစပြီးစောက်လို့ရေးလုပ်ငန်းတွေတဖြည်းဖြည်းကျဆင်းလာရာကနေပြီးခဲ့တဲ့2018မှာတော့ပြည်တွင်းစောက်လို့ရေးလုပ်ငန်း90ရာခိုင်နှုန်းလောက်ထိလုပ်ငန်းရပ်တန့်ခဲ့တဲ့အထိဖြစ်ပေါ်ခဲ့တယ်လို့ဆောက်လုပ်ရေးလုပ်ငန်းရှင်အတိုင်းဝန်းကပြောပါရယ်ကျွန်တော်ကနေလင်းအောင်ပါ